ကျွန်တော်တို့ကဇာယီနီပြည်သူစေတနာရေးဦးစီးဌာနလမ်းမတော်မြို့နယ်ရုံးတွင်ယနေ့နေ့နဲ့10နိုင်ချင်းကမွေးစည်းဝါအနေနဲ့အသိပညာပေးတော်ရှုစီစဉ်လေးတွင်စိုက်စရာသုရစွန်နှင့်ဒုတိယဦးစီးမှုဒေါ်လင်းလမ်းနုကယခုလိုဆွေးနွေးပြကြားခဲ့ကြပါတယ်ရှင်မင်္ဂလာပါဆရာမင်္ဂလာပါဟုတ်ကဲ့ရှင်မွေးစည်းဝါဆိုတာဘာလဲဆိုတာလေးပြောပြပါအောင်ရှင်ဟုတ်ကဲ့မွေးစည်းဝါဆိုတာကျွန်တော်တို့ဒါစိ
every time I had a bang you say ya go again now say you are say very along with that we see wallow you don't measure about it you look I'm not having we see what you go I'm not even good and all about me as well as I'm going to go on no who go right side I seen it don't want to go don't let me be sure on it out we see what don't swear hello you know that mellow yeah right you know we see what don't worry come on it we see where I go that diga do a muser ပဒုံညဒုံညလာမလို့ရှင်လို့ရှင်လာမြူးဆွဲတယ်အဲ့လိုမြူးဆွဲပြီးတော့လူတယောက်ကဘွေးစေဝါကိုပထမဆုံးဖတ်တဲ့စပြီးတော့သုံးဆမ်းပြီးဆိုတာနဲ့ဆွဲလန်းစေတဲ့ဂုံတတ္တိရဲ့တခါဒုတိယပြန်ပေါ်လာပြန်တယ်ပထမမြူးဆွဲတယ်သုံးဆောင်မြူးဆွဲတယ်သုံးဆပြီးတော့ရင်ဆွဲလန်းစေတယ်ဆွဲလန်းပြီးဖြတ်မရတော့ဘူးအဲအဲ့ဒီခါကျတော့ကိုဘွားတို့ဒါဘလို့မှဖြတ်လို့မရတဲ့အမဲစကြီးဖြစ်သွားပါ
မွေးစေဝါရဲ့အနေရတော့ကျွန်တော်တို့ဒီပရမဟုဆိုမွေးစေဝါဆွမ်းလန်းသွားတဲ့လူတယောက်ကစိတ်တွေကစင်းကလေးအဖြစ်မယ်ကစင်းကလေးအဖြစ်ပြီးတော့သူ့ရဲ့စိတ်ထဲမှာတာမန်နော်မဲမဟုတ်တော့ဘူးအကောင်းဟောဆိုးလို့ထင်မယ်အလင်းဟောမောင်းလို့ထင်မယ်အမင်းဟောနှိမ့်လို့ထင်မယ်အဲ့လိုအဖျောင်းဟောကောက်လို့ထင်မယ်အဲ့ဒီတော့ကြောင့်မလို့သူဒီကိုကိုကိုလည်းအစင်မပြေဘူးကွန်ပျူတာသူနဲ့လည်းအစင်မပြေဘူ
วะอันเนโอกบ้านในงานนั้นลุลุยินเซนี่ดูจำลองกบ้ากุลธรรมกับพ่อยาโปรแกรมออดรักรักยังโปรแกรมออบีบอมือสิวะสุราลูดาไม่เอาหน้าดูคุลุยินเซนี่อะไรยัตนาอิปเชเดสุกุลดิลูได้ไปพูงเหรอได้จำมือสิวะสุราอะไรแล้วเดี๋ยวมาสามันเนี่ยแล้วเดี๋ยวสามีสุราเนี่ยพี่อันพี่รู้น้าสุลุมีอะไรบ้างน้ามือสิวะสวยเลยดูดิพี่อันพี่รู้ยาเรสุราแล้วช่วยด้วยลูกยาวเลยพี่อันพี่รู้ยาดีดาวน้าบ่มานักกูน้ามาไล่พี่ผู้สุราเดี๋ยวอยู่กับมือกูบ้างได้จำมือสิวะเนี่ยพัฒนาเองอาศัยลงว่ามือลงมีบาสินเนี่ยมือสิวะเนี่ยพัฒนาเดอดีปีนี้ไปบูดูได้เนี่ยแม่ยังชอบไปบีโร่ก็ว่าพี่สิสิแม่มือสิวะอู้ก็ว่าชอบชอบจะบ้าลูกพี่ชายเนี่ยดีมาเลยอะไรယခုတရင်ကိုတော့ပြန်ကြိုင်းနေပြီးသူဆက်ဆက်ဥစည်းဌာနလမ်းတော်မြို့နယ်ရုံမှာပြုပို့ထားခြင်းဖြစ်ပါတယ်ရှင်။